ဆုံးရတဲ့သတင်းတွေအရဆိုရင်သူဟာအဲတာပြည်သူတွေကိုသူတို့ဖြင့်ရှမ်းမြောက်နဲ့ကချင်ပြည်နယ်ကပြည်သူတွေကိုရဲဆက်ဆက်ချေမုန်းဖို့ပြီးကြတဲ့ရပိုင်းတုန်းကဝိုင်းအိတ်လီအနေနဲ့ဓာတ်ဘုံတွေပေါ့ဓာတ်ဘုံတွေဆိုတာဘုံကျဲလိုက်တာနဲ့အဲ့ဒီအငွေ့အသက်အငွေ့ကိုထိတာနဲ့အတိုင်းကြီးလောင်ကျွမ်းကျွန်တော်ကြားရတော့ဖော့စဖိတ်တဖြူပေါ့နော်အဖြူအောင်ဖော့စဖိတ်တွေပါဝင်တဲ့
so yin. Ne myo zin so da belo kaung le so da ko nyi lo yin ti yang song san. Ne myo zin so da myama bi le ya ne aku lo myaw ne mi u thwat twa da. Bo no di kaung ye di ma byo chin da ga tamro da mi da su le tamro da nyi ko maung na ma le na daw ni le lu le si kaung chi le me. Ne myo zin byo da ko yong ne me so yin. Ne myo zin so da belo kaung le so da ko nyi lo yin ti yang song san. Ne myo zin so da myama bi le ya ne aku lo myaw ne mi u thwat twa da.No, lumiao ni mahu cut dua ni kong. Tuga sebagai kong tu kong mah, aku lu time biar biar mah, dua ni aku cut dua lah. Aku lu aku ni mah bi, lama sedar area mah ni lah. No, kalau ni mahu jenis tu ni kong, lumiao ni yang ni yang aku dua ni, sah tau macam lu temar awan ni. Aku lu lu tau ni apa ni, na Beijing kaya lah, mau puno, tau Beijing kaya lah, tau Beijing kaya lah, jauh temar sih dia, kau temar dah jenis mau lu, lama tau biar ni mah main tua malah, malu tau awan malah so biar mana.啊，不一样啊！哎，俺都是教的，保证俺不一样。我嘛一看一看，妈弄了也也是住。哎，我别嘛保证对吧？哎，我不住也欧不也住也欧，这不一样保证。哎，啊，那边的那边的是说，要的俺不一样的，这么着的哈。俺那些某的嘞，俺那些东南门的标的嘞，不一样的标的嘞。那些伢嘞都不和我妈不一样的，都把一块嘞要那边，汤碗嘞加边汤碗嘞出来嘞。你讲话不一样的标的，哎，你讲是哪里呀？爸妈不，哎，你讲话把你标你嘞住了。啊，我们要来呢，第那些这么着话，我哩家里嘛，公路可老脏不咯？啊，我们要来呀，我们皮多乌噜，啊，这么着大溜边么皮多乌噜。这里嘞，路半路、两路，啊不，都阿里没跑了，是干部没买到的，就不要你了不？哎，那里个西南阳里的，俄罗斯地产的，这么大，你够忙的嘛的？哎，没用嘞，没用嘛嘞？地广天里有哪里没汤嘛嘞？地广天里不是这个嘞，这样的交多了，他们不来，在哪里不老多了？那地广啊，我标价不如标价一点，我你都标价一点，我比着嘛多嘞嘛，不要你了。阿罗是这个，也不得要，是呢。地广嘛，地广，现在个都不行，都在国外嘛，阿罗，啥国外的皮皮，喏。叫别了，上高速了个，过来是哪个弄搞个？估计就我们要来，然后我们要来也没钱包呢，没钱表路下来，不是表，硬的表路下来，啥啥啥，现在都不行，表路下来，上高速再讲嘛喽。然后提高嘛，对吧？都你来过了表皮皮，我带不了嘛，厂家比多路线带不了的嘛，我也没看过。哎，厂多的我问看哪里，哪里把的收下来，我看六多的嘛，没事的。然后过了带不了啊，都时间呢，都时间呢，你找他了哦。来哪阿妹？阿妹，俺罗俺二罗俺二哥罗，单位太长的嘞，二哥的、五的、阿哥的、阿爸的，包侬阿爸的做啦，我表啦，我阿在三罗生的包侬，九五几罗生的，但他妈现在只弄在在几的土下干部罗生的，喏，哎生的，没单嘛我提供嘞，哎罗提供嘞没单嘞，就固定罗哪里股呗，我包侬每笔钱的嘛是得在家里标笔吧，提供那个塞碗的标啦，塞碗的啦，喏，提供罗哪里有谁在讲？哎，我讲咩？陈明就话。那那啥吧，他们陈明忠不是了，把别的呗，哎，陈明忠那他们那这干嘛干路？哦，过这些个陈明忠都会批评，好，哎，这个呢最贵样了，这弄的干嘛没标不？好了，哎，那都罗金，如果陈明忠那他们那这个，江明忠呢没加大的，陈明忠啊加大了，没啥样了，把别的，对多了，没对有的，好点不啦？哎，过来担保的，我别家标明路干啥呢？都过来在代理，都第二天把钱都在工作，没嘞，好了，把钱都在去。当我带木的嘛，我骗你的，好点没啦？啊，带木嘛，带木我刚才让乌龙骗你的，好嘛？不就哥哥胡作人，喏，喏，喏，没得嘞啊！你比如带木啊，你比如嘛嘛错多了，喏，刚才那的没看没进来嘛啦，嘛骗你的，好啦，喏，喇叭刚带木伊，喏，骗你的，都在哥哥表面的，哎，我问带的，哎，我是你比我赚的嘞，哎，你表的，没弄错嘛，哎啦，提高啊，带木啊，你在这表的，
ပြီးရင်ကိုမြန်မာနိုင်ငံတို့လည်းအကျိုးမပြုဘူးတပုံအားပေးစကားတွေပြောတယ်ကိုယ့်ရဲ့စစ်တပ်ရဲ့ institution ရဲ့ impression ကိုကြောက်အောင်ပြောနေတဲ့ကောင်ဒီကောင်စကားကိုဒီကောင်တပုံထဲရောက်သွားတဲ့စကားကိုကိုယ့်ညီတို့မယုံနဲ့တော့ယုံစရာအကြောင်းလည်းမရှိဘူးနော်ဒီကောင်စော်သုံးမကြလို့စစ်တပ်မှာကြာကူလီလိုလိုမရင်းကောင်လိုလိုစုံကုန်တက်ချုပ်ပွားနဲ့နော်ဟိုစစ်တပ်ကတော့ပတ်စင်ပါလေဒီကောင်အခု41ကကိုအောင်ကျော်လွင်ကြီးတင်တာကိုလည်းဒီကောင်ဟိုတက်မှမူကြတာလေဒီကောင်အားရဝမ်းသာနဲ့ပြောနေတာနော်ဖြစ်နေတာဒီကောင်ကအဲ့ကောင်မျိုးစကားကိုငါညီတို့ယုံတယ်ဆိုလို့ရှိရင်ညီတို့အလကားဖြစ်သွားမှာနော်အလကားဖြစ်သွားမှာဘာမှယုံစရာလည်းမလိုဘူးစောက်သုံးမကြလို့စစ်တပ်ကနေကွာစစ်တပ်မှမနေရတော့တော်ရဲရောက်သွားတဲ့ကောင်ဟုတ်တယ်မလားနော်နိုင်ငံတော်ကနာသကဝန်ကြီးချုပ်ကွာအမှုပြုဘုံလေးချက်ပါအမှုပြုဘုံလားအစိတ်ဘုံလားဒီကောင်ပြောနေရအပိစစ်သားတွေကိုပြန်မကြည့်တော့ဘူးလို့ဘာဖြစ်တယ်လို့ညာပြောအဲ့ဒါသွေးခွဲတာနော်အဲ့ဒါကမှအစိတ်တကက်အစိတ်လူမျိုးနော်အစိတ်တင်အစိတ်ပြည်သူလူထုကိုဒီပြည်သူလူထုကိုဒီတက်မတော်သားတွေပေါ်အပေါ်မှာအစိတ်ခတ်ထားတဲ့စကားလုံးတွေပြောနေတာကိုကိုညီတို့မယုံကြပါနဲ့ကိုညီတို့တိုက်ချာရှိတာကိုပဲတိုက်တက်မတော်ဆိုတာအဲအောင်ကြဆုံးသွားရဲ့ဆိုတာဘယ်တော့မှမရှိဘူးနော်အဲအဲကြောင့်မင်းတို့တက်မတော်မကြဆုံးကိုဘုံကဘာလို့တက်မတော်သားတွေပေါ်ရောက်မှုတွေပြောလဲငါညီတို့မပေါ်ရောက်စေချင်လို့ငါညီတို့ဖုံးပုတ်ချင်ကြမှာပေါ့လုံလုံလေးပြည့်စည်ရမယ်အကိုစွမ်းနာပြောပြီးကြိုးစားဝင်ကျင်သားမခွဲကြရဘူးဟုတ်လားစစ်သားဆိုတာကကိုယ့်ရဲ့တာဝန်ဂျူလာရောက်တာကိုတာဝန်ကျေပြီမှုတစ္ဆာစောင့်တည်မှုဆိုတာမင်းတို့ဘယ်လိုနဲ့ခေါ်ကြမလဲဆိုတော့အကိုမင်းတို့အပြည့်စုံပြောပြထားတာဒါဒီအရာတွေအားလုံးမင်းတို့ပိုင်မင်းတို့စဉ်းစားမင်းတို့စစ်သားကောင်တယောက်ဖြစ်ခြင်းနဲ့ဆိုရင်စစ်သားကောင်တယောက်ရဲ့ကျင့်ဝတ်စည်းကမ်းနဲ့အညီပဲချင်းနောက်ဒီတိုင်းပြည်ငြိမ်းချမ်းသွားလို့ရှိရင်မင်းတို့စစ်သားတွေအတွက်ပဲငါတို့ပြောပေးရတော့မှာဘယ်သူ့တော့မှပြောပေးစရာမလိုတော့ဘူးမင်းတို့တက်မတော်သားတွေအတွက်မင်းတို့တက်မတော်သားမိသားစုတွေအတွက်အကိုတို့ပြောပေးရမှာအကိုတို့လိုင်းပေါ်မှာဆက်ရှိနေမှာလိုအပ်ရင်လူဝါစပြုံးမှာသွားပြီးတော့ပြောပေးရမှာနော်အဲ့လိုမျိုးပြောပေးရမှာမဟုတ်လားအခုမင်းတို့ပြောပြခဲ့တာပဲဟုတ်တယ်မလားပြောပြနေတော့မင်းပြောတိုင်းဦးစည်းချုပ်ကလုံပါလားလို့မင်းမထင်နဲ့နိုင်ငံတော်ကာကွယ်ဦးစည်းချုပ်နိုင်ငံတော်တပ်မတော်ဦးစည်းချုပ်ဟိုနတ်သက်ကဝန်ကြီးချုပ်ဆိုတာ तू မသိတာတွေအများကြီးရှိတယ်လေကွာဥပိုင်မရဘူးမရဘူးလူတွေငါတယောက်တည်းအော်တာလားဥပိုင်ရတာတစ်တော်မာရီဖွဲ့စုံမာရီယူကျူးမာရီအော်တာပဲဥပမာပြောပြတာပါနော်မရဘူးဆိုပြီးအော်ရတာပဲလေငါတယောက်တည်းအော်တာမဟုတ်ဘူးအော်ပေးတာပဲအဲ့တော့ဥပိုင်မြောင်ဥပိုင်ကဒီလိုဒီလိုဒီလိုမှာတရင်းသာရှင်းနေပွဲတွေမှာတက်អော်တက်អော်လဲတက်អော်ဥပိုင်နေရလာတယ်အဲ့တော့အဘအနေနဲ့အဘအုံနှောင်းရှိတဲ့လောက်ညံပြီးတဲ့လောက်လာတာပေါ့နော်တိုးတယ်လို့မဟုတ်ဘဲနဲ့ဒီဝိသမလောဘစီးပွားရေးသမားတွေကဖောက်ပြက်မှာကြောက်လို့တက်မတော်သားလေးတွေဌာနဆိုင်ရာဝန်ထမ်းလေးတွေကိုတခြားတော်နီလန်းလေးရှိရင်ဘာလာတာတိုးပေးပါလို့ပြောခဲ့တယ်ဗီဒီယိုပိုင်းနေရှိတယ်မင်းတို့လိုအပ်တဲ့တချိန်ညညာငါဖောက်ပြပေးမယ်ဟော3000စီရတယ်လေအပုံငွေဟုတ်လားပစံ3000ကညီလေးငါတို့မင်းတို့တယောက်တူးကြီးကြီးတယ်ဆိုရင်အဲ့ပစံ3000ကတန်ကြီးမရှိပေမဲ့တကယ်မိသားစုလိုအပ်နေတဲ့လူတွေတန်ဖိုးကြီးတယ်လို့ပေးဆက်ရတဲ့နိုင်ငံတော်အစိုးရမှလည်း3000ဆိုတဲ့ဘတ်ဂျက်ကနေတာမဟုတ်ဘူးပစံ3000နဲ့တယောက်ချင်းစီတွက်ကြည့်လားအခုကတကယ်အမှန်တမ်းပြောချင်တယ်ခင်ဗျားတို့ကျွန်တော်ပြောမယ်နော်ဒီလောက်ဝကတွေရဲတွေပေါ်တော့ရင်တွေနေကညာနာတွေမြေစင်းဦးစင်းမှုတွေစီပင်နေကျွန်တော်စိတ်မဆိုးနဲ့ကျွန်တော်စိတ်မဆိုးနဲ့ကျွန်တော်ကအတုံးအမျက်မြတ်တာနဲ့ကျွန်တော်ပြောခဲ့တာတကယ်တမ်းကျရင်အဲ့ဒီပတ်စံ3000ကဌာနဆိုင်ရာဝန်ထမ်းအားလုံးတော့မှကျွန်တော်အနေနဲ့ပြောတာကျွန်တော်တယောက်တည်းအနေနဲ့မပေးစေချင်ဘူးစစ်သားတွေကိုပဲပေးစေချင်တာကျွန်တော်ကဘာလို့ကျွန်တော်အဲ့လိုပြောလဲဆိုရင်ခမားစဉ်းစားကြည့်လိုက်စစ်သားတယောက်ဆိုင်ငယ်စည်းဖို့ဆိုတာမလွယ်ဘူးခမားတို့လာဝါကတို့ကာစတန်တို့เนาะပညာရေးဆိုလည်းဒါပညာရေးဆိုတာပါမြန်မာပြည်မှာကျွန်တော်ပြောမယ်မိသက်တဲ့ဒီစစ်သားပဲရှိတယ်နော်မိသားနဲ့စစ်သားပဲအချင်းဦးစီးဆိုလဲခဏအဆင်ပြေတယ်ဟလာအချင်းဦးစီးဆိုလဲသူ့ရဲ့အောက်ဆိုက်လေးဘာလေးနဲ့လက်ပတ်နေတယ်ပေါ့ကျွန်တော်ဟိုပုံရိပ်ကိုပြောတာမဟုတ်ဘူးနော်နောက်ဆုံးစီးလေးအချင်းဦးစီးပြထမင်းစားတဲ့အချိန်တော့မှကိုယ့်ရဲ့အချင်းသားတွေဘာလေးကညီကိုလိုပေါင်းတဲ့ညနေကျရင်ချင်းခတ်တဲ့ဝိုင်းချင်းပိုက်ကျော်ချင်းခတ်ဗိုလ်လီဘောပို့ရင်းနဲ့အာရှလာကျွန်တော်မှကိုသားလေးရှိတယ်အင်းရထောင်းမင်းသားလေးပို့လာတဲ့ချက်သားလေးရှိတယ်ရောဆရာရောတော့မှဆက်လိုက်ပါညာဝါရီပါညာအကုန်မှန်တယ်ဟုတ်တယ်မလားစစ်သားတွေကတော့အဲ့လိုမဟုတ်တော့ကျွန်တော်ပြောချင်တာစစ်သားတွေကတိုးပေးလိုက်စေချင်တာကျွန်တော်အဲ့လောက်တိောက်မှမပြောရက်ခဲ့လို့เนาะမပြောရက်ခဲ့လို့เนาะမပြောရက်ခဲ့လို့ကျွန်တော်ကမပြောတကယ်မပြောရက်ခဲ့လို့မဟုတ်ဘူးကျွန်တော်ကမဟုတ်ဘူးကျွန်တော်ပြောမယ်သူ့ဘာသူဘလောက်တိပဲကြီးနေပြလိစေเนาะဒီကောင်ငါ့ကိုအော်တယ်ကျွန်တော်ပြောပြီးသားကျွန်တော်အင်္ဂလန်ကစစ်တမ်းဘူးဟိုစစ်တမ်းဘူးမဟုတ်အင်္ဂလန်ကကွာတန်မဲ့ဥချင်းဝင်းအောင်ကျွန်တော်အော်တယ်ရှင်းရှင်းလေးပဲเนาะကျွန်တော်ဒေတာချက်လက်ပေးပြီးသားဘာမှကျွန်တော်ကြိုက်တဲ့အချိန်ခေါ်တွေ့လို့ပြောပြီးသားနော်စစ်တမ်းမှုဦးစိုးအောင်တော်မှကျွန်တော်ပြောတာဦးချင်းဝင်းကိုကြောက်နေရတယ်လို့ဘာလို့ကျွန်တော်អော်ခဲ့တယ်អော်တယ်ဗျာဘာဖြစ်လို့မဟုတ်တာတော့ကျွန်တော်អော်မှာပဲပြောပေးမှာပဲကျွန်တော်ကပြည်သူလူထုကတိုင်တာလေအနီးတွေဆိုရင်စာအုပ်တွေချက်ချင်းလုတ်ပေးရတော့ရွှေ့ပေးရတော့လုတ်တယ်နော်
โอ้ยเด้บ่มันบ่โอ้ยเด้แม่นโลว่าเนาะขะเหมียอะไรตะยิงโกงเงินหมอดิดูเนี่ยเนาะตัดๆไปเลยอู้เมี่ยวหน่ายอะไรไอ้หลูดูเด้มาบ่อู้เมี่ยวหน่ายก็แม่นเนี่ยสิเปาะบ่ป่วยเนี่ยมาลาไม่พี่เนี่ยขะเหมียป่วยเนี่ยลาพี่โลไม่เอาขะเหมียโลว่าขะเหมียบ่าเอาแม่พี่ๆลาไม่พี่เนี่ยลาพั้นโลไม่เอาลาไอ้หลูโนสนิทโซ้โหผิดแก่โลไอ้สนิทโกฉิแก่โลโกอู้เมี่ยวหน่ายดีสนิทโกเปาะเปี่ยวลงนี่ล่ะเปาะเปี่ย
ไอ้เรื่องนี้เราไม่รู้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 
lu kong ni tu ni bayi zau mai lu ya ni. Siapa? Ah, kemarin lu ni sausan ni kong lu mien, lu lu pi lu, biar ni biar lu papi ni. Oleh mana? Macam rumah yang kami tak kahiyu mesin ane, jauh jauh ni ane kemarin deh deh ni ane show ni tanah itu jual ni. Ah, kuijin kuijin macam ni, sahaja tu boleh jual ni, jauh lu boleh jual ni. Rumah yang belau, rumah yang betul lah ni mabi mana? Ah, thamina ini neuwe lu show ni lu, ah, nyuwang lu. Kemarin aju aji lelu, negara lelu, kemarin mesti ada. Negara lelu mana itu? Rumah yang mesti ada. Kemarin ada rumah itu, rumah itu tak disibuk berdua, apa itu? Tama sah sah saja masih itu. Mana ni mah rumah itu berdua masih je. Tiada nama dia kalau mau beli apa aja, mau luar luar. Siapa mau berdua masih je? Siapa ni mah mau berdua masih je? Mah baru rumah. Rumah itu lah kemarin dia tak disibuk dia ajaran, tapi mah mulai boh. Okey mana? Sore mui bilo, mah bagai saya sama lono. Sore mui bilo, bagai saya lono. Jami mesti minyak, minyak minyak je doa mah bo. Hala, sore sore, info mah bilo dah luar. Ini sore ni bilo lulu ni, kau mui dah ni uah tema, tema luar ni mui je, awak mui, agak nong piang luar ni, dua bilo mui malu ni. Hala, sore tapi ni ni piang kunyit bilo lulu, elu pangmu terani ni doa mah, elu mah jemah naikan dua tema. Hala, mian ni, luar nak ada yang mah mula, luar yang kaya mui belu lah. Kena, jenuh sopir mesti benda dah ni lah, kuji bala. Kami apa yang cakap awak? Kami semua mula, juni lah. Orde air ini pun, air itu ni lusi jangan biar orang bayar mah. Jono nenek ni biar je naga. Tua, time biru. Air jangan biar mana. Lawa ka jangan kulam. Bono lawa ka jangan nausoh mah jono biar bi. Air time biru. Kulo ni biar jono biar ayam jono. Mana ada biar bi? No, lusi orang. Di tadi masih ni le, lepas itu memang bida dulu, bida dulu dulu, tanah saya yang wenai ni lo, naik kanal lu jimin soya le, ceno piao le, segala apa, gal le, ceno lu ni gu ni apa, ceno ni gu dia apa, ceno u, pu bida le, dalih di sini bida solo, ceno piao piao me, ayo jalo, tehina ima tehima le, tehina ima tehina ima tehima sura, umi orang yang piao ramu bu, tapau ni lu piao la, u kolin lu baru, wenau ni tapau lu teh ni lu baru, wenau ni tapau lu piao la, lenda kan apa sih le? No, kau mahu lo TV lo biola, biar hula mula jangan lemah TV, jangan memilih awak. Eh, lawan memilih jangan lemah jauh mah. Tapi TV video lo lemah bihara. Kau mahu TV hula mula, no? Ada jero. Tiada yang mati mah, tapi bau buat diri. No, mana tapi bau kaya ini, TNL ini, kokain ini, mana biola ini? Kalau mah baru jual melekoh ni bihara, ada yang semua dah ni, ada mula lemah. Ada yang biola, ada kenal, ada ni, mana tuan? Kalau korang seni sura, kena nengen awak seni. Ama kemarin tu dia mama bu, terus lawa ama. Oh, yang awal ni, aku jumpa dia nama siapa? Tiada yang mati mana, tapi bukan ibu no. Share ni dong jumpa lawa sahun ni de. Share bu, aneh ni dah siri mewu itu tiada ha. Aw mien jenu jolo mian awa bu de. No, ada tempat lepas, tempat lepas dah juli, jemih dah juli le. Nada awal ni de solusi ini kemarin tu, oh tuh iba di segala ni tu jono pihon papi awa me. No, ni video ni ni de piobi me nak kena dia us. So, nak jawab ini, ni video ini ni ni, mana ini ni ni, siapa ini, mewah ini, tamu ini, jenuh kongkem aare, jenuh ni, kene, kongji mana ni ada siapa aare, kenyang aare, jenuh ni, nak jawab ini bahmen, dengan jawab no, opi opi mama lihat yang bo, itu lulu ni, aku ni ye jam apa no, dah zat lihat yang, entah lo aare, biar lo mesti sabi ni kunyi lo, kunyi dia suruh terbeli ni bo no, ini ni bagai aare, mesti ada film lo orang lo bo, jenuh, di dalam disuruh ni bahmen, elah lo no, elo jawab ni ni dah siapa, mewah itu tina ha, awam ini jenuh lo jawab lo mewah bahu le. Mereka lulu ye, kau jauh gu, lusa orang ni mah, suan orang ni mah, awam ni lulu mah juga barai. Mereka tak boleh.
Meno tengin nai teng tengin nai teng biro ma. Pidu luru de dua le meno kongam lo bui nai bu. Meno koling o tengin koling pidu luru biya la pesi de. Ela soi meno amu tengin nai mau amu tengin nai mau. Meno a jamba pesi de. No ado. Ojo ye dia si ni ye ubi piu ye sole ye ji de. Ye ji de a chel la dugu tolan ye de maru lo. Ami da da de duri alo. Tengjo da de ne miru abo ma. A teba a chel la di ne. Piu lo po long an si ni si ni bi la. ခုကမှတော့တိုင်းလိုက်တဲ့တပုံးလေးเนาะအဲတိုင်းလိုက်တဲ့ကောင်းလေးမျိုးရဲ့ကျမ်းမာရေးလူမှုရေးပညာရေးစီးပွားရေးခမရတို့အဲ့ဒီအချက်အလက်တွေနဲ့ပြေဆုံးလို့ဒီမျိုးကိုကောင်းလေးမျိုးကိုတိုင်းလာတာကောင်းလေးမျိုးကိုတိုင်းလာတာအဲ့ဒါတွေနဲ့ပြေဆုံးမှာမင်းတို့တပုံးကောင်းဆောင်လေးအောက်တန်းသားလေးအဲ့လိုမျိုးအချက်တွေနဲ့ညီမသိမ်းမှာအဲ့လိုမျိုးအချက်တွေနဲ့မညီဘူးဆိုရင်ထပ်ပတ်ပြမယ်နားတော့เ
sinjin dong daya. Ati daya sinjin dong daya. Ne, ne jai ni de dure gu. Tauka bia yau ba le. No? Biu piada ba ho ba le. Tauka bia yau le. Jidu lu du gu. Tita tauka la bida. Da gu nangan no ka gwe. Uzi jo ume yon lai. Nangan no mungi jo. Ume yon lai. Ba uzo ume no ti ba di. Da. Ti de de bidu lu du le dong. Di lo sa le gu. Ye po nai ne. No? Ado da ro. Jema ye du mu ye. Ba da ye si ba ye. Sa de bin. Duru gong jo adwe. Simen jadwe ye. Lo ne bila. Masih umur lama yang husu ini, adi dia sini nong dia ni, ni dah ni dia pido ludo ko, doga biya jauh barai dia, di tabung dia apa no? Tapi umur dia lama ko, ni sone bi no, abaga joji, nampaknya bos ibu cikang umur dia, dekang ni umur dia ni sone bi, pido ludo ko doga bi ni dia, pido ludo ni adi dia ni sini nong dia ni dah ni dia pido ludo dia ko, dekang ni doga labi lau, abaga joji doga, acai ni dia ni ladang biaya macam apa ni, kamyah, ada jono biar lulu apa ni, tiada soya jadi ko le. Nyo bian le ten yin le re, ton lan yin tamare so du re ga re, nyo ne lulu she ga, nyo ne lulu re ye, lulu re go she ga ne tha bi. Lulu da re go dhan yin ne ne, ka ta o ma phe ba re re. No? Ayo, nyo re o wena re, tu ro o temar wa bian miro, nyo dey ne ma, lulu da dhan yin sa ne bi, bi du re o ten ne ba re, bi du re o bong che ba re, bi du re ba o lo ba o lo pyo ra ga, di ke ya ye, ko gan ne, di an an ne re, e re, bong ma re be phe ba re bo, no? No, ada lagi. Baru biru luru apa yang dia bawa? Baru mimpi aje malu, ya bawa biru jono. Sekarang jangan biru biru je mana. No, luda time ni kahau mana? So ya dah juga luru sulai tapi yang dia bawa luru. Terenau biru jono macam apa ni? Ni mah bi nezeri mah longjong ye ane le nyuri mianji si apa ni? Ane le dia ni mah enya dong mi time ni jenis apa ni? So ya dah mianji le nyuri gu mati ye bawa luru. No, nara jaga. So ya dah mianji le nyuri gu mati ye bawa luru. Tulu asimai ni tolong ini demaru le, mahu bahu le. Kamaru bidu luru le, cara ini madi, ini madi. Tulu ka asimai ni tolong ini demaru le, mahu bahu le. Ajaibah demaru dia apa balai le? Tiada soya ka, nyanyi ini sunu ibu. Kabang yang mana tu, kosu ke bi apa balai le? No, di nebo sunu bu, no, biar le sekarang itu kamaru mahu mana? No, kalau ni mah, senyap mah, sih ni le, tulu ya le, nyanyi ini ku malu lajin. Kamaru ni bidu ni. Sanjay bah masih ni dek luri ga, nyanyi ni gua malu aja. Jemaat emar aku mau di aja, atuhe kau nengja aja. Tanya bah tari gua agu aja ni, tinggi aja jauh. Time ibu siapa siapa barai, no? Sekain dah, sekain dah tu le, sekain dah apa? Lain ni dek tu no, walapiro, derapiro, no siapa barai? Tuhro kunjir ni jare, tanya bah tari si ni barai. Tuhro kunjir jare, tanya bah tari si le. Tiada soya ni ni siman cak cabi lama. Lusa buat luar leh leh, apa umai online, apa kacau ji, tidak soya, apa tujuh usah wen bawen, nainya doye jangan ya us lepan ni leh soya wen ni, alu, ti bidu dah ni u, cai mazhi lu, ceno zopon ya ni dasi, apa rugu, ceno alene thabi lu biji mana, no, ayo jalo, tujuh kunjini jare time balar u sini leh, tidak umri soya ni siman je, cabi lusa buat luar leh, no, insang soya ni bi, aku tak boleh, nainya negara ni time ni jare soya. Pidu tiang cahaya yang apa barai, no? Nainya negara ni takkan ini yang esok aku pidu le tiada cemara, no? Jangan lupa juga na, no? Ada pidu luru le, tiap luru le, jangan bermaru aku biar dah dah cemong naya me, hebat kacau ji, pidu luru le aku biar dah dah cemong naya me, apa pidu luru le apa dia? Pidu luru le ka tangsul le tempat, no? Jangan bermaru aku biar dah dah cemong naya me, hebat, no? Baba hebat, banyak naga dia udah berpih. Kaya ini, bibi gua, bibi kuga, bibi ada jenaruh mati bu, jenaruh bidu luru deh ti dah ka,
အကျန်းတပအကျန်းပသမားတွေကိုလက်ရှိဒီတဲ့အစိုးရဖြစ်နေတဲ့နိုင်ငံတော်အာဏာရရကိုထိန်းသိမ်းထားတဲ့ယူထားတဲ့အဘကကြောင့်ကြီးပြက်ပြက်တာတာချေမုန်းနိုင်ရပါမယ်။နော်ချေမုန်းရမယ်။နော်ချေမုန်းနိုင်ငံမှာကြာစင်းနေတဲ့မျိုးချစ်စိတ်ဓာတ်တွေကိုမြင့်တင်ရမယ်။ကျွန်တော်တို့မြန်မာနိုင်ငံမှာမျိုးချစ်စိတ်ဓာတ်တွေဇာတိကုန်တွေအမျိုးကုန်ဇာတိကုန်တွေကြာစင်းသွားတဲ့တဲ့ဘောတာအပါဝင်နိုင်င
စ်သားတယောက်ဆိုတာကတည်ရဲတယ်နေရဲတယ်เนาะစစ်သားတယောက်ဆိုတာကဘယ်လိုဘဝမျိုးနဲ့ပဲကြည့်ကြည့်ကျွန်တော်တို့ကအနေဆုပ်တဲ့ရွှေထုတ်တဲ့မြတ်ဘဝเนาะအနေဆုပ်ပဲရွှေထုတ်တဲ့မြတ်ဘဝပဲကျွန်တော်တို့စစ်သားတွေကကျွန်တော်တို့စစ်သားမိသားစုတွေလည်းဒါပဲเนาะဒါကနာတို့ဒီတဲ့အပြင်ကျွန်တော်တို့ဘာမှပေါ့တော့ပြောနိုင်စရာအကြောင်းမရှိဘူးเนาะအနေဆုပ်ပဲရွှေထုတ်တဲ့မြတ်ဘဝပဲစစ်သားဆိုတာစစ်သားချင်းစစ်သားချင်းပဲကြံရမှာစစ်သားဆိုတာရဲတော်မလေးတွေမှာတင်လည်းမြက်တယ်နေလည်းမြက်တယ်အဲ့ဒါတကယ်စစ်သားအစ်ပဲเนาะကျွန်တော်ဒီမှာပြောခြင်းတယ်နော်အဲ့တော့ကျွန်တော်ခြေပေါ်ရမယ်ကြာစင်းနေတဲ့မျိုးချစ်စိတ်ဓာတ်တွေပြန်နေမြဲပြည်သူတွေရှေ့ကနေပြီးခေါင်းဆောင်ခေါင်းတွေနဲ့တတိရှိကြီးရက်တီစေခြင်းနဲ့တဲ့ပြည်သူတွေပေါ့နော်ကျွန်တော်တို့ပြည်သူတွေကတိုင်းပြည်အုပ်ချုပ်မင်းလုပ်နေတဲ့နိုင်ငံခေါင်းဆောင်နေတဲ့အတူတတိရှိကြီးရက်တီပါခင်ဗျားတို့အကောင့်တူတွေကိုယ့်ရဲ့ပုံတွေမတင်ရတာကျွန်တော်မပြောလို့ပါဘူးပေါ့နော်ဒါပေမဲ့ခင်ဗျားတို့တင်သင့်တယ်လုံးတင်တာပြီအချိန်ကချပါဗျာဘာဖြစ်လို့မထူးတော့ဘူးလေခင်ဗျားတို့ဟိုတပုံကနေပြီးတော့မှဒီနိုင်ငံကိုပိုင်သွားမှကျမတို့ကဘာဖြစ်လို့ပါဆိုလဲတော့မပြောနဲ့ကျွန်တော်ကတော့ရှက်တယ်ကျွန်တော်ကအသေးခံပါကျွန်တော်လဲပြီးတော့ဒီမှာဖွင့်ပေးလိုက်မယ်လဲပြီးတော့ဒါနဲ့ဒီနေရာကနေလိချလိုက်တစ်ချက်မအောင်အပြုံးမပြတ်ဘူးအဲ့လိုရည်နေလိုက်ပါရည်ပြီးတော့အသေးခံပါเนาะတပုံတက်လို့ကျွန်တော်တည်သွားရင်ကျွန်တော်တိုင်းပြီးအုပ်ချုပ်မင်းလုပ်တဲ့အစိုးရညံ့လို့ပဲကျွန်တော်ပြောပြီးတော့အသေးခံလိုက်မှာမင်းကတော့တက်ခွင့်ရှိတယ်တက်သွားဟုတ်တယ်မင်းကတော့တက်လို့ရတယ်မင်းကတော့တက်လိုက်တာငါတယောက်ပဲတည်တယ်ဒါပေမဲ့ငါတည်သွားတာဒီငါဒီပြည်သူလူထုတူတယောက်ဖြစ်တဲ့အတွက်ငါတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့နိုင်ငံအုပ်ချုပ်မင်းလုပ်တဲ့နိုင်ငံကောင်းဆောင်မပြတ်သားခဲ့ရလို့မင်းတို့လက်ထဲမှာငါတည်ပွဲဝင်ရတာငါအသက်ပေးဆက်ရတာရောငါ့ကိုတက်ဆိုပြီးတော့ကျွန်တော်ရည်ပြီးတော့အသေးခံလိုက်မယ်ခင်ဗျားတို့မယုံမရှိနဲ့နော်ဖြစ်လာရင်အတိုင်းပဲဇော်ဘုံရင်တည်သွားပြီဆိုရင်အတိုင်းတည်သွားတယ်လို့ပဲခင်ဗျားတို့မှတ်လားကိုဇော်ဘုံရင်လိုင်းပေါ်မှာမရှိတော့ဘူးကိုဇော်ဘုံရင်တည်သွားခဲ့တယ်လို့သတင်းကြားခဲ့ရင်တော့ကိုဇော်ဘုံရင်ရဲ့မျက်နှာကိုမှတ်ထားလိုက်ကိုယ်တော်ဘုန်းကြီးညုံညုံလေးတည်သွားတာပါလားလို့ခင်ဗျားတို့မှတ်ထားတယ်တော့မှရှုံ့မဲ့ပြီးတည်သွားမဲ့တဲမှာကြောက်မပါဘူးအဲ့ဒါခင်ဗျားတို့ယုံကြောက်ပါတယ်လို့တခုံးမှမပြောဘူးဒူးတော်လားမထောက်ဘူးပါလို့ပြောလိုက်မယ်ရှင်းရှင်းပဲထောက်ခါနဲ့မထောက်ဘူးပါလို့ထားရမယ်ခြေတော်နဲ့ကြောင်းကိုထိုင်ုံနဲ့တဲ့တိုင်းတော့မပြောတတ်ဘူးပေါ့နော်အဲ့ကြောင့်မင်းတို့တက်ချင်းတက်လေးအမြန်တက်ခမ်းပါလို့ပြောလိုက်မယ်ကျွန်တော်ကမင်းတို့တက်တာငါတည်ချင်လို့ငါနောင်ဘွားမြင်မြန်သွားချင်လို့ပြောပြီးတော့တည်ခံမဲ့ကောင်ကျွန်တော်အဲ့ဒါမယုံမရှိနဲ့နော်ဒီကောင်လေးကိုကျွန်တော်ကြောက်လည်းမကြောက်ဘူးမကြောက်လို့လိုင်းပေါ်မှာတက်ပြောနေတာနော်အဲ့တော့ကြတော့တတိရှိရှိရည်စည်စီခြင်းပါတယ်ပြည်တွင်းလုံခြုံရေးကိုအမြင့်ဆုံးမြင့်နေရမှာဖြစ်ပါတယ်အဓိကအချက်ကတော့ဘောတော့မြန်မာပြည်ဆိုင်ရာ Facebook တွေနော် Facebook တင်းနေမြန်မာပြည်ဆိုင်ရာ Facebook တင်းနဲ့တွေးပြီးတော့မြန်မာပြည်ရဲ့လုံခြုံရေးအတွက်ဆွေးနွေးစေခြင်းပါတယ်ကဲနိုင်ငံအုပ်ချုပ်မင်းလုံတဲ့နိုင်ငံတော်နာသာကဝန်ကြီးချုပ်အဘအုံမင်းအောင်လိုက်အဘဦးစိုးဝင်းတို့ဘောတော့ဒီ Facebook တင်းနေနဲ့တွေးပြီးတော့မှမြန်မာပြည်ရဲ့လုံခြုံရေးအတွက်ဆွေးနွေးစေခြင်းနဲ့မြန်မာပြည်ထိခိုက်မဲ့အရာတွေကိုအမြန်ဆုံးပိတ်သိမ်းရမှာဖြစ်ပါတယ်ဒီ Facebook ကိုလည်းပိတ်သိမ်းလို့ရရင်ပိတ်သိမ်းလိုက်ပါမစိုးရလည်းဘာမှမဖြစ်ပါဘူးဖုံးရှိပါတယ်ဟုတ်ကဲ့အဖေနေကောင်းလားအမေနေကောင်းလားတားနေကောင်းလဲဒါကျမ်းပါလေဒါပြောရွှင်နေเนาะအဲ့တော့เนาะမိမိတာဝန်ကြရာရှိတဲ့တာဝန်ကြရတဲ့တိုင်းထဲမှာရှိနေတဲ့စည်ရေးကိစ္စမှာเนาะတိုင်းမှုကိုသာဆောင်ရွက်ပေးရတဲ့သူတွေပေါ့เนาะတိုင်းမှုကိုသာဆောင်ရွက်ပေးရတဲ့သူတွေလဲပေါ့เนาะကျွန်တော်တခုတော့ပြောနေတယ်ကျွန်တော်စော်ကားတာမဟုတ်ပါဘူးเนาะမိမိတာဝန်ကြတဲ့တိုင်းထဲမှာရှိတဲ့เนาะစည်ရေးကိစ္စကိုဆောင်ရွက်နေရတဲ့တိုင်းမှုကိုသာဆောင်ရွက်နေရတဲ့ပေါ့เนาะတိုင်းမှုကိုယ်စားဆောင်ရွက်ပေးရတယ်တိုင်းမှုကိုယ်စားလှုပ်ရှားပေးနေရတဲ့ဘောနော်အနည်းဆုံးတော့အဲ့ဒါတွေကတော့ G1 ဆင်းတော့တွေဖြစ်မှာပါနော်အဲဟိုစစ်သည်တွေကိုပြည်သူလူထုနေနဲ့ပေါင်းပြီးတော့မှရအောင်ယူပါဟိုဘောနော်ဟိုအခုလိုကျွန်တော်တို့လူမျိုးတွေကိုယုံကြည်ပါနော်ကျွန်တော်တို့ပြောချင်တာကျွန်တော်တို့ဖုံးအချိန်မြင့်လာမေးပါနော်ကိုယ်တော်ဘုန်းကြီးရေဘာသတင်းလေးများရလဲဘယ်လိုလေးရှိလဲဆိုတော့ခင်ဗျားတို့မေးရမအောင်မရှက်ပါနဲ့နော်ခင်ဗျားတို့မရှက်ပါနဲ့ခင်ဗျားတို့အဲ့လိုမျိုးရှက်နေတယ်ခင်ဗျားတို့ကိုယ်တိုင်မှာတော်နေတယ်တည်နေတယ်တက်နေတယ်ဆိုရင်ခမရတို့တက်မတော်ကြီးနဲ့ပဲတိုင်းပြည်ကိုတိဆောက်လို့မရပါဘူးခမရတားလက်ရှိအရှိတရားပါเนาะအရှိတရားပါပြည်သူလူထုနဲ့ပူးပေါင်းပါเนาะပြည်သူတွေရဲ့ပေါ့ွားတဲ့တက်မတော်မှန်ရင်ပြည်သူလူထုကိုတန်ဖိုးထားပါပြည်သူလူထုတွေကိုပူးပေါင်းပါပြည်သူလူထုတွေကိုပူးပေါင်းတဲ့နေရာမှာငွေရဖို့တခုတည်းနဲ့တော့မပူးပေါင်းပါနဲ့เนาะအင်ပေါ်မှာမွေးပြီးတော့မှဟဲ့အောင်အိုက်ကားကိုတားလိုက်ပစံတော့အဲ့လိုတွေမလုပ်ပါနဲ့เนาะအိုက်ကားကိုတားပြီးတော့တောင်းဖို့အဲ့ဒီကားကိုတောင်းပစံတားပြီးတော့တောင်းဖို့လောက်နဲ့မလုပ်ပါနဲ့အခုနေပြီးတော့မှပင်လောင်းပါလားမိတယ်ဖုံးကြီးကပြောလို့မရှိသေးတဲ့။နော်ဖုံးကြီးကပြောလို့မရှိသေးတဲ့
Pongjika Bainzaini Tidara Panai Bare Taya Dasa Shitaini Shitaung Taya Dasa Lidaini Shitaung Shitaung Taya Dasa Shitaung Mi Bare Pongji Jounai Pongji Tidara Alla Puri Loba Pama No Pama Pongji Le Pan Meao Pongji Le Meao Daga Tadana Yuna Mupoma Nea Kosa Nabo No Tadana Yuna Muzo Ne Konga Pimabo Nedo Tone Di Chalu Yabare Nene Tone Bo Nene Bo Nedo Nene Chalu Yare Tone Chalu Yabare Araya Bono Alla Mu แต่เจ้าสิทธิ์สิทธิ์ใต้มูลีเนี่ยสิทธิ์ใต้มูลีเนี่ยจะไปดิเนาะสิทธิ์ใต้มูลีเนี่ยกูทราบบ่เนาะสิทธิ์สิงห์อยู่หลุช้าနိုင်เนี่ยลูกฤดูพูดออกมาเนาะหุตะเถินสุดาหุเถินพิเศษบ่หุเถินพิเศษบ่เปียกูไปได้ตะเถินกูโซบงเองอนาเตียวเอาไว้ไล่บ่มาตัดเปียวเลยเตียวเอาไว้ปอเถินเปียวเลยเนาะดีโลดูမျိုးတွေမှာခင်ဗျားတို့မယုံဘူးဆိုရင်ဘယ်လိုလူမှမယုံနဲ့เนาะခင်ဗျားတို့ယုံမှာလို့လည်းမပြောဘူးဒါပေမဲ့ခ
ကိုယ်တော်ဘုန်းကြီးဒီတိုင်းမျိုးတကယ်ချစ်တဲ့လူလားတတိယမန်တဲ့လူလားသူ့ရဲ့ဗတ်တင်ကိုလိုက်ကြည့်လိုက်သူ့ရဲ့ဗတ်တင်ကဒါကြီးဟာဟာဒါဆိုငါတို့ဒီအကိုကနိုင်ပေါ်မှာတော့ဒီလိုပြောနေဒီအကိုငါတို့ပေါင်းရမယ်ဟုတ်လားခဏတော့ပါခဏတော့ကောင်ခဏတော့ကြောက်တဲ့ကျမ်းမှာမပေးခဏတော့ညာတဲ့ကျမ်းမှာမလို့ခြင်းဘူးပြည်သူလူလူတွေတိုင်းပြည်အမြန်ငင်းကြအောင်ပြည်သူလူလူတွေစိတ်ချမ်
Dua si, ni dia si kan si dia tamat tamat jalan dua ni bau biru kemaru, tadi ni hujan itu. Alah so kemaru cuci lagi, no, no alah we, jono cerita kakak siamang biasa ni jono piom ni lobu, siamang biasa cerita piom ni dek mana jono mau ni lumau ni, no, alah jono, no melulai dari bono, oh kulo bi bono, di nyonya aja di bono, tangan ya mekisa muri ma, oh di sitar ini boleh di nyonya aja di tangan ya mekisa ni ma, cecen linzu tu lumiu melulu zonai no. Ubono, malu zaman itu, kubakan naujar, kubakan bisa ya, mana yang ni, mana yang, mana ni, mana yang utik kalah jari, apa itu utik kalah jari, dalam utik kalah jari, ya, nampak orang orang dah mewujud minum ni, umi orang utik kalah jari, no, elok ubono, nyonya jari begini, cacing pian, pian ui, ubono, cacing pian video mati sah naik ni, u, di sah naik ni, ubono belum jom le, lima mule masih de, masih de cacing jaro, malu lah, mana, ada de sekarang ni bila jalan sih. Lebih jaga lah, lebih jaga lah ni. Eh, bau ni jaga, jaga. Oh, ini bau ni bau. Nampak orang ni.